လူတယောက်ကပတ်စံကျွန်တော်တို့ကိုတသိန်းပဲဖြစ်ပါစေ9000ပဲဖြစ်ပါစေဒီအလိုက်တဲ့ပတ်စံကဒီလူကကိုယ်နဲ့အဆက်အသွယ်ပြက်ပြီးဘလောက်ပဲပျောက်သွားပါစေနေ့ကို10နဲ့ချီပြီးတော့နေ့340ပျောက်သွားရင်လည်း तू ပြန်လာတဲ့အခါ तू ထုတ်ပေးဖို့ကျွန်တော်တို့မှတာဝန်ရှိအကယ်လို့မထုတ်ပေးဘူးဆိုရင်ဒါအမာနတ်မှာခယာနတ်လောက်တာမနှပြန်ခယာမတ်နေကြပြီဆိုရင်ကျွန်တော်တို့စီက तू ဒုနီယာမှာတောင်းလို့မရရင်အာခိရတ်မှာတောင်းမယ်အဲ့ဒီတောင်းတဲ့အခါကျရင်ကျွန်တော်တို့ပတ်စံနဲ့ပေးလို့မနိုင်ရင်အမလ်နဲ့ပေးရမယ်ငကူကအမလ်ကတိတ်ရှိတာမဟုတ်ဘူးအာခိရတ်မှာဒေါ်လာလည်းမပါသွားဘူးမြန်မာငွေလည်းမပါသွားဘူးကျွန်တော်တို့ဘာနဲ့ရော်မလဲမရှိမဲ့အမလ်တွေနဲ့ရော်လိုက်မယ်ဒီဘက်ခေတ်မှာကျွန်တော်တို့မှအထူးတက်လေတတိထားရမှာကလူတယောက်စီကပတ်စံ1000ခဏပေး9000ခဏပေးဆိုပြီးတော့ပတ်စံပဲအိတ်မပါလာလို့ဆိုပြီးတော့ကြုံရင်ကြုံတယ်လို့ခဏဆွဲယူလိုက်တယ်1000လောက်ခဏပေးဆိုပြီးယူလိုက်တယ်ကျွန်တော်တို့ဒီလိုတွေးတယ်သူချမ်းသာတာပဲဒီလောက်ပတ်စံရှိတာ9000လောက်ကတော့ဘာဖြစ်မှာလဲ1000လောက်ကတော့ဘာဖြစ်မှာလဲဒီအကျွေလေး900ငါပြန်မအမ်းလိုက်တာဘာဖြစ်မှာလဲဟုတ်ပါတယ်သူတော့မစင်ရဲသွားပါဘူးသို့တော့သူအခုမတောင်းရင်လည်းပဲပေးရမယ်သူအခုမတောင်းဘူးပေါ့အာခိရတ်မှာမတောင်းဘူးလို့ဘယ်လိုအာမခံဒုနီယာမှာ तू မတောင်းဘူးဒါပေမဲ့အာခိရတ်ကျမှမင်းငါးစီကဟိုတနေ့ကကိုရဆိုင်ရှင်းမှာ1000အကျွေယူထားတာအခုပေးဟိုတနေ့ကငါးစီမှာလက်ဖေးဆိုင်မှာပတ်စံမပါခဲ့လို့9000နဲ့တရွက်ခဏပေးဆိုပြီးယူထားတာပဲမလဲမင်းမဲဒုနီယာမှာမတောင်းဘူးလေအခုငါတောင်းတယ်ပေးအဲ့ဒီခါကျွန်တော်တို့အမလဲရပေးရမယ်ဘာနဲ့ပေးမလဲဒါပေမဲ့ तू ကဗဇက်ကထုတ်ပြောတယ်ရပါတယ်ကွာမပေးနဲ့တော့မင်းကငါခွင့်လွတ်တယ်လို့ပြောလိုက်ရင်တော့လွတ်တော်မယ်အဲ့လိုမပြောတဲ့ရွေးကတော့လွတ်ဖို့မရှိဘူးဟာဒီသ်တော်မှာလာရှိတယ်လူတယောက်စီကပတ်စံချီးပြီးပြန်မပေးဘူးဆိုရင်တဲ့သူနဲ့ပတ်သက်ပြီးတော့ nafsul mu'min mu'allaqatun bidaynihi ဟာဒီသ်တော်မှာလာရှိတယ် nafsul mu'min mu'allaqatun bidaynihi hatta yuqda anhu လူတယောက်ကအမလ်အီဘာဒတ်ကောင်းတယ်ဂျန်နတ်သွားတော့မယ်အခုသူဂျန်နတ်ကနှခမ်းပါးကိုရောက်ပြီဂျန်နတ်ထဲကိုသူသွားတော့မယ်ဒါပေမဲ့တဲ့တစ်ဖက်ကနေဘာသတင်းပို့လာလဲဆိုတော့ဒီလူအကျွေးမရှင်းဘူးဘယ်လူဘယ်ဝါကိုပေးရမယ်ဆိုတာနဲ့အခုသူဂျန်နတ်သွားရမယ်အစင်သစ်ဖြစ်သွားတဲ့လူကိုအလ္လာဟ်တာလာတားလိုက်မယ်ခဏရက်မူအလ္လကတုံဘီဒိုင်နီဒီအကျွေးကြောင့်သူညှိသွားမယ်သူဆက်အရှိကိုတိုးလို့မရတော့သူပြောမယ်ကျွန်တော်မှဘာအပြစ်ရှိလို့လဲကျွန်တော်ဂျန်နတ်သွားတော့မယ်ကျွန်တော်ဘာဂုဏလောက်ထားလို့လဲဟုတ်တယ်မင်းဘာဂုဏမလောက်ထားဘူးဒါပေမဲ့မင်းဘယ်သူဘယ်ဝါကိုအကျွေးပေးရမှာအခုမပေးဘဲနဲ့မင်းအာခိရတ်ထိရောက်လာလိုက်ပြီမင်းမသွားနဲ့ဆိုတော့ तू နှစ်ပေါင်းဘလောက်ပဲကြာ तू ဂျန်နတ်ဝင်ခွင့်မရဘဲနဲ့အဲ့ဒီနားမှာ तू တက်နေမယ်အဲ့ဒီစခန်းကနေ तू ရှေ့တိုးလို့ရမှာမဟုတ်ဘယ်ချိန်တိုးလို့ရမလဲဟတ်တာယုကဒါအန်ဟူဒုနီယာမှာတယောက်က तू အစာဆက်ပေးလိုက်မှ तू အရှိကိုဆက်လို့ရမယ်သူအစားတယောက်ကမဆက်ပေးသေးသေး900 1000နဲ့လည်းသူညှိနေမယ်အရှိကိုတိုးလို့ရမှာမဟုတ်အဲ့ဒါကြောင့်လို့ဒါတော်တော်လေးကိုသတိထားရမယ်ဒါအမာနတ်ဖြစ်တယ်သူများပတ်စံသူများစီကဟာလာအလွယ်တကူယူပြီးတော့မသိဟန်ဆောင်လိုက်တာတွေမလုပ်အောင်